The Western economic basically says, wherever the value of money is, people will work around it. It should be the other way around. We have the natural resources, and humans, people like you, the refugees, not less than the refugees, owns it. So we have to put people in the middle and work around it. I like to conclude here, not wasting any more, and urge UNACR to start a pressure group. A joint committee together with the ACR. Why ACR? Because they are the majority refugees in Malaysia. To work together with legal bodies in Malaysia. And today I am prepared to give my side, myself, to get this done. We have 5 more years for Malaysia to be designed and designated to be the developed country. And we can't have refugees' rights, the peremptory rights. To be here in Malaysia. To be just ignored. So I hope today this is a sign, this is a start date to work for these objectives. To upheld the values of human rights. For that, I thank ACRs and for their endeavors, for what they have done today. I think you have done very well. A better infrastructure, a better office, to serve the people. So I rest my speech and say thank you. For any reason that you want to contact me or my establishment, please refer back to Mr. Andrew Laita of ACR. Thank you. Thank you very much, Dato-Sri Dr. Sanda Kumar, for your very, very special message for refugees today. We really appreciate for your concern and your helping for these Chin refugee communities. Thank you. အခုချိန်မှာတော့ Mizo community ကနေပြီးတော့မှယဉ်ကျေးမှုကများဖြင့်ဖြောပြတင်ဆက်ဖို့ဖြစ်ပါတယ် We would like to call upon Mizo community for cultural trips.
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ
Mizo community ma ninge nyimange mya tube Jesu tin shibare. Thank you very much, brothers and sisters of Mizo community, for special this performance. Now I would like to call upon Mr. Andy Spark from Australia to give a message. Thank you. Lava. Would you believe that after I think we should give that Mizo troop another clap. Weren't they wonderful? After two excellent speeches and that wonderful entertainment, this is a bit hard to follow for me. ပထမပြောသွားတဲ့သူတွေအင်တန်ကောင်းတဲ့စကားပြောတဲ့သူတွေနှစ်ပွဲရှိသွားပြီပြီးတော့မှဒီအကလည်းပဲအထူးအကကျွန်တော်တွေ့သွားပြီဆိုတော့ကျွန်တော်အနေနဲ့ဘယ်လိုလိုက်ရမလဲဆိုတော့မသိတော့ပါဘူးတဲ့ When I was asked to give a short speech, I'm more Chin than I am Australian, so there's no such thing as short speeches. ကျွန်တော်ကိုစကားနည်းနည်းပြောဖို့ပြောတဲ့အခါမှာကျွန်တော်ကကျွန်တော်ဩစတြေးလျလူမျိုးထက်ကျွန်တော်ကချင်းလူမျိုးပိုဖြစ်နေတဲ့အတွက်ကြောင့်မလို့စကားတုံသိပ်ပြီးတော့မပြောတတ်ဘူးလို့ပြောချင်ပါတယ် 2 nights ago and yesterday I was trying to write things down on little pieces of paper. လောကရဲ့နေ့ရက်လောက်ကကျွန်တော်ပြောမယ့်စကားတွေကိုစာရွက်ပေါ်မှာနေငယ်ကျွန်တော်ရေးခဲ့ပါတယ် And then when I got back from Battuarang last night, I tried to write it all out, and then I couldn't read my own writing. ကျွန်တော်ညမှာအားလုံးခြုံပြီးတော့မှပြန်ရေးပြီးတဲ့နောက်မှာကျွန်တော်ရေးထားတဲ့လက်ရေးကိုကျွန်တော်ကိုယ်တိုင်ပြန်ဖတ်လို့မရခဲ့ပါဘူး So we thank God all the technology for iPads. I then typed it out so I can read it. ဘုရားတကယ်ကိုကျေးဇူးတင်တယ်ကျွန်တော်တို့ iPad ဒီပြားလေးပေါ်မှာရေးလို့ရအောင်ဒီ ID တွေပေါ်လာတဲ့အတွက်ကြောင့်ကျေးဇူးတင်တယ် If you get bored while I'm speaking, please feel free just to go to sleep. ကျွန်တော်စကားပြောတာရှည်သွားလို့နည်းနည်းညှိမွေးရေးအေးစေးပဲအိတ်နေပါတဲ့ My wife often goes to sleep during conversations with me. My wife often goes to sleep during conversations. ကျွန်တော်ရဲ့ကျွန်တော်မိန်းမကကျွန်တော်နဲ့စကားပြောတဲ့အချိန်မှာခဏခဏသူအိပ်ပျော်လေးရှိပါတယ်ဘာလို့ဆိုကျွန်တော်စကားများလို့ Now for those of you that don't know me, my name is Andy. တချို့သောသူကျွန်တော်မသိတဲ့သူတွေအတွက်ကတော့ကျွန်တော်နာမည်ဟာ Andy လို့ခေါ်ပါတယ် Or Pa Andy or Grandpa Andy, which is what most of the Chin people call me. ချင်းလူမျိုးတွေကကျွန်တော်ကိုပါ Andy လို့ခေါ်တဲ့လူကခေါ်တယ်အဖိုး Andy လို့နော် Grandpa Andy လို့ခေါ်တဲ့လူကလည်းခေါ်ကြပါတယ် And that's really been the situation for about the last 15 years that my wife and I have worked with Chin refugees. ကျွန်တော်ချင်းလူမျိုးတွေနဲ့အလုပ်လုပ်ခဲ့တာလွန်ခဲ့တဲ့15နှစ်လောက်ကတည်းကဖြစ်ပါတယ် And when I'm in Chin State, they call me Pa Andy or Grandpa, but in many different dialects. Many times I don't understand. ကျွန်တော်ချင်းပြည်နယ်ကိုရောက်သွားတဲ့အခါမှာကျွန်တော်ကိုသူတို့ရဲ့စကားအသီးသီးနဲ့အဖေလို့ခေါ်တဲ့လူခေါ်အဖိုးလို့ခေါ်တဲ့လူတွေခေါ်တဲ့အခါမှာကျွန်တော်နားမလည်ခဲ့ပါဘူး I was fortunate enough to be in Chin State for about 5 weeks only 2 months ago. လွန်ခဲ့တဲ့လလောက်ကပဲကျွန်တော်ချင်းပြည်နယ်ကနေပြန်လာတာဖြစ်ပါတယ် I visit up there one time a year and I have done that since 2008. လွန်ခဲ့တဲ့2008ကနေစပြီးတော့မှကျွန်တော်ချင်းပြည်နယ်ကိုမကြာခဏရောက်ခဲ့ပါတယ် I was talking to some Chin friends down here and they were telling me that I've been to more places in Chin State than they've been.
ဒီမှာကျွန်တော်ချင်းညီကိုတွေတချို့ဒီထက်ပေါ့ကျွန်တော်ကချင်းပြည်နယ်တော်တော်များများကိုရောက်ခဲ့ပြီတကယ်ချင်းလူမျိုးတွေမရောက်တဲ့နေရာတွေလည်းကျွန်တော်ရောက်ခဲ့ပြီဖြစ်ပါတယ် And that's a real privilege. ဒါကကျွန်တော်တို့အထူးခွင့်ရဖြစ်ပါတယ် My first time I went to Burma was with my wife in 2008. 2008ခုနှစ်မှာကျွန်တော်မျိုးသမီးနဲ့ကျွန်တော်မြန်မာနိုင်ငံကိုပထမဆုံးကြိမ်ရောက်ခဲ့ပါတယ် My wife and I went there to report on and to coordinate the distribution of humanitarian aid following the wake of the disaster of Cyclone Nargis. 2008ခုနှစ်နာဂစ်မုန်တိုင်းဖြစ်ပြီးတဲ့နောက်မှာကျွန်တော်တို့ကယ်ဆယ်ရေးလုပ်ငန်းတွေလုပ်ဖို့ရန်အတွက်ကျွန်တော်မျိုးသမီးနဲ့ကျွန်တော်မြန်မာနိုင်ငံကိုရောက်ခဲ့တာဖြစ်ပါတယ် And I've been returning there one time a year, sometimes twice since that date. အဲဒီနောက်ပိုင်းမှာကျွန်တော်တစ်နှစ်ကိုတစ်ခါအနည်းဆုံးတစ်နှစ်ကိုနှစ်ကြိမ်စသဖြင့်မြန်မာပြည်ကိုကျွန်တော်ရောက်ခဲ့ပါတယ် My official role or title with is an ACR advisor. ကျွန်တော်ရဲ့အဓိကတာဝန်နေရာကတော့ ACR ရဲ့အကြံပေးအရာရှိဖြစ်ပါတယ် I'm not too sure how I was given that title. ကျွန်တော်ဘာဖြစ်လို့အဲ့ဒီရာထူးပေးထားတယ်လဲဆိုတော့ကျွန်တော်သိမသိပါဘူး And I'm certainly not too sure whether my advice has been any help to ACR at all. ကျွန်တော်က ACR ကိုအကြံပြုတာတွေတကယ်ပဲအကျိုးရှိသလားမရှိဘူးလားဆိုတာတော့ကျွန်တော်မသိပါဘူး But again, I feel privileged to have been recognised and to be part of ACR. ဒါပေမဲ့လည်း ACR ဖွဲ့စည်းနေတဲ့ကျွန်တော်ကိုအကြံပေးအရာရှိတယောက်အဖြစ်သိမှပြုထားတာကိုပဲကျွန်တော်ရမ်းပဲဝမ်းသာပါတယ် I also have membership card number 353, so I was one of the first members of ACR. ကျွန်တော် ACR မှာ353 ACR မှာကျွန်တော် member ဝင်ထားတာဒီနံပါတ်က353နဲ့ဝင်ထားတာဆိုတော့ကျွန်တော်က ACR member ရဲ့ကနဦး member တယောက်ဖြစ်ပါတယ် It cost me 30 ringgits back then in 2000 and အဲ့ဒီလို member ဝင်ဖို့အတွက်ကျွန်တော် ringgit 30ပေးထားတာဖြစ်ပါတယ် 2005 it was 30 ringgit. And I renew it every year because I really... နှစ်တိုင်းမှာပဲကျွန်တော်ကောက်ကိုလည်းကျွန်တော်တက်တန်းတိုးထားတာဖြစ်ပါတယ် So that makes me probably the first non-Chin member of ACR. အဲ့ဒါကျွန်တော်ဟာ ACR member တွေမှာချင်းမဟုတ်တော့အသင်းသားတည်းပထမအဆုံးတော့အသင်းသားဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ် And probably the first foreign and non-Malaysian member of ACR. ပြီးတော့မှဒီနိုင်ငံခြားသားမလေးရှားနိုင်ငံသားလည်းမဟုတ်ဘူးနိုင်ငံခြားသား ACR member ဟာကျွန်တော်တယောက်တည်းပဲဖြစ်ပါတယ် I bring greetings to you all from Australia. Australia နိုင်ငံကနေပြီးတော့ကျွန်တော်နှုတ်ဆက်ခြင်းစကားကိုယူဆောင်လာပါတယ် Firstly from my wife Jan. ကျွန်တော်ရဲ့မျိုးသမီး Jan စီကနေတော့ကောင်း And again she is known as Ma Jan or Grandma Jan to all the Chin people. ကျွန်တော်ရဲ့မျိုးသမီးကိုလည်းပဲချင်းတော်တော်များများကအမေ Jan တောင်မှအဖွား Jan လို့ခေါ်ကြပါတယ် Jan's been involved in the resettlement of Chin refugees in Australia for the past 15 years. ကျွန်တော်မျိုးသမီး Jan ကချင်းဒုက္ခသည်များပြန်လည်နေရာချထားရေးလုပ်ငန်းမှာလွန်ခဲ့တဲ့15နှစ်ကလေးကပါဝင်ပတ်သက်ခဲ့တာဖြစ်ပါတယ် She's also made many trips to Malaysia and to Burma and up into Chin State. ဒါကြောင့်မလို့ဒီကနေ့ကျွန်တော်မလေးရှားနဲ့မြန်မာနိုင်ငံချင်းပြည်နယ်အထိအကျဉ်းချင်းကျွန်တော်ခရီးသွားနေခဲ့ရတာဖြစ်ပါတယ် She not only sends her greetings to you all, she sends her apologies that she could not come. သူကတကယ်တော့လာအချင်းပေးမဲ့လေကျွန်တော်မျိုးသမီးကဒီပွဲမှာမပါဝင်နိုင်ခဲ့တဲ့အတွက်ကြောင့်သူပဲတောင်းပန်တဲ့စကားလေးပြောပါတယ် She's too busy at the moment with 3 young Chin mothers who have just had babies in the last month. ကျွန်တော်ချင်းအမျိုးသမီးချင်းမျိုးသမီး3ယောက်ကကလေးမွေးထားတဲ့အတွက်ကြောင့်မလို့သူတို့ကလေးတွေကိုကြည့်ရှုပြုစုပေးရင်းနဲ့ကျွန်တော်မျိုးသမီးကအလုပ်ရှုပ်လို့မလာခဲ့တာဖြစ်ပါတယ် Another young family she's responsible for is due to have a baby next Tuesday. ချင်းလူမျိုးတွေကငယ်ငယ်ရွယ်ရွယ်နဲ့ကလေးယူကြတာကျွန်တော်တို့စီမံလေးအများကြီးရှိပါတယ် Jan's a dedicated supporter of ACR. ကျွန်တော်ရဲ့မျိုးသမီး Jan ဟာ ACR အတွက်အများကြီးပဲပေးဆက်ခဲ့တဲ့ပုဂ္ဂိုလ်တစ်ယောက်လည်းဖြစ်ပါတယ် It was Jan who sold the very first products produced by Mung Tha. She sold them in Australia. ဒီမျိုးသမီး Jan ကမန်းထာမှာပထမအဦးဆုံးဆက်ချုပ်ခဲ့တဲ့သူဖြစ်တယ် I took them back, the very first products of Mung Tha, and then Jan sold them and I brought the money back.
ပြီးတော့ Mountain ကနေထုတ်တဲ့ဒီပစ္စည်းကိုကျွန်တော် Australia ကိုယူသွားတယ်ကျွန်တော်မျိုးသမီးကအဲ့ဒီဟာကိုချုပ်ပြီးတော့မှအဲ့ဒီငွေကြေးအဲ့ပတ်စံကိုလည်းရောင်းရတဲ့ပတ်စံကိုလည်းဒီMountain ကိုပြန်ယူလာခဲ့တာဖြစ်ပါတယ် And she's been doing that every year since up to the year 2013. 2013ကနေစပြီးတော့ကျွန်တော်မျိုးသမီးကအဲ့ Mountain ဘက်မှာလည်းတစ်ဖက်တစ်လမ်းကအဲ့ဒီလိုပါဝင်ခဲ့ပါတယ် Then she handed that responsibility over to our 19, 20-year-old granddaughter. ပြီးတော့မှကျွန်တော်တို့ရဲ့မြေးတွေကိုလည်းပဲသူကကြည့်ရှုစောင့်ရှောက်တဲ့ဘဝတစ်ယောက်ဖြစ်ပါတယ် Samantha spent about 3 months here in volunteering here, and she's also visited Burma and Chin State. Samantha, her granddaughter, who's now selling the products in Australia. သူရဲ့မြေးကမြေးတစ်ယောက်ကဒီချင်း refugee တွေအတွက်ပစ္စည်းတွေဝယ်ပေးရောင်းပေးတဲ့ Australia နိုင်ငံမှာရောင်းပေးပြီးတော့ကူညီပေးတဲ့သူတစ်ယောက်ဖြစ်ပါတယ် Might be a matter of interest to some of you that the first Chin to arrive in Australia in the year 2000 arrived from India on false Indian passports. ပထမအဆုံးချိန် Australia နိုင်ငံကိုချင်းဒုက္ခသည်တစ်ယောက်ရောက်လာခဲ့တာဒီချင်း India နိုင်ငံ passport အတုနဲ့သူရောက်လာခဲ့တာတစ်ယောက်ရှိပါတယ် And people from our church, ourselves, we took them to immigration and helped them to apply for asylum in Australia. အဲ့ဒီမှာကျွန်တော်တို့ကဒီသူ့ကို immigration ရုံးကိုခေါ်သွားပြီးတော့မှသူနိုင်ငံကိုလုံခွင့်ရရှိဖို့ရန်အတွက်ကျွန်တော်တို့ immigration နဲ့ကျွန်တော်တို့စကားပြောပြီးတော့ကူညီခဲ့ပါတယ် Which they were all granted RSD in Australia, and they're all still there. Australia နိုင်ငံမှာသူ့ကိုဒီစာစာတမ်းတွေထုတ်ပေးပြီးတော့မှအဲ့ဒီမှာနေထိုင်တာဖြစ်ပါတယ် Because Australia didn't start a resettlement program for Chin in Malaysia until July in 2004. That's when the program started. 2004ခုနှစ်ဇူလိုင်လကစပြီးတော့မှ Australia နိုင်ငံကဒီမလေးရှားမှာရှိတဲ့ချင်းလူမျိုးတွေ Australia မှာပြန်လည်နေရာချထားတဲ့အတွက်သူတို့ဆောင်ရွက်ခဲ့တာဖြစ်ပါတယ် And only 120 Chin were resettled in that first program year. 120. Yep. ချင်းလူမျိုး120လောက်ကပထမဆုံးချိန် Australia နိုင်ငံမှာပြန်လည်နေရာချထားခဲ့တာဖြစ်ပါတယ် It was in 2005 that I first made my first trip to Malaysia. 2005ခုနှစ်မှာကျွန်တော်တို့မလေးရှားနိုင်ငံကိုပထမဆုံးချိန်ကျွန်တော်ရောက်ခဲ့ပါတယ် I came with 2 other Baptist pastors to Malaysia under the auspices of the Baptist Union of Victoria Multicultural Refugee Service. အဲ့ဒီမှာကျွန်တော်တို့ Australia နိုင်ငံမှာရှိတဲ့နှစ်ချင်းအသင်းတော်ကသင်းဥဆရာ2ပါးနဲ့ကျွန်တော်လာခဲ့တယ်သူတို့နှစ်ယောက်က Union of Victoria Refugee Resettlement လုပ်ငန်းမှာသူကလှုပ်ဆောင်ခဲ့တဲ့သူတွေဖြစ်ကြပါတယ် And the 3 of us were hosted by Brother Alex. We were looked after byပြီးတော့မှ Brother Brother Alex နဲ့ကျွန်တော်တို့တွေ့ပြီးတော့မှသူနဲ့အလုပ်လုပ်ခဲ့ကြတယ် and 2 of the first founders of ACR. နှစ်သောဒီ ACR ကိုတည်ထောင်ခဲ့တဲ့သူတွေနဲ့ကျွန်တော်တွေ့တယ် Zotalian. We spent, I think, 2 weeks being taken by Alex all around the urban areas where the refugees were, out to all the jungle camps and up to Cameron Highlands. ဒီ Brother Alex ခေါ်သွားပြီးတော့မှဒီပထမ ACR ကောင်းဆောင်များနဲ့နေတွေမှာချင်းဒုက္ခသည်တွေရဲ့စခန်းတော်များများကိုကျွန်တော်တို့ရောက်ရှိခဲ့ကြပါတယ် Cameron Highland တို့ဒီတိုးတဲ့တွေမှာရှိတဲ့ချင်းဒုက္ခသည်စခန်းတွေကိုကျွန်တော်ရောက်ခဲ့ပါတယ် What we saw and what I saw amazed me so much and disturbed me so much that I came back about 3 weeks later for 3 months. ကျွန်တော်တွေ့ခဲ့မြင်ခဲ့တဲ့အရာတွေအားလုံးကတကယ်စိတ်မကောင်းစရာတွေဖြစ်တာကိုကျွန်တော်ခံစားမြင်တွေ့ခဲ့ရပါတယ် I lived out at Battlerung with Brother Alex. I went to live out at Battlerung with Brother Alex. Brother Alex နဲ့ကျွန်တော်တို့အချင်းချင်းကျွန်တော်သွားလာခဲ့တယ် That was at the time when ACR was being established. အဲ့ဒီချိန်မှာပဲကျွန်တော် ACR ဆိုတာကိုကျွန်တော်စတင်ခဲ့တာဖြစ်ပါတယ် Since then I've made
35 trips to Malaysia to work alongside ACR. ဒီ ACR ကိုအဲ့ဒီချိန်ကနေစပြီးတော့မှ35ချိန်လောက်ဒီ ACR ကြောင့်ဒီမလေးရှားကိုကျွန်တော်ဒီထွက်လာခဲ့ရပါတယ် I also bring you greetings from the Baptist Union of Victoria. Baptist Union Victoria ကနေလည်းပဲနှုတ်ဆက်စကားကျွန်တော်ယူဆောင်လာပါတယ် And from Baptist World Aid Australia, who fund the ACR school and the ACR clinic. ဒီ Baptist အဖွဲ့အစည်း Baptist ကပ္ပဒီကုညီပံ့ပိုးရေးအဖွဲ့ကနေပြီးတော့မှ ACR ကျောင်းနဲ့ACR ကိုသူအများကြီးကုညီပံ့ပိုးပေးခဲ့ပါတယ် Not 100%, but very substantially. but တရားရခိုင်နှုန်းမဟုတ်တော့လည်းပဲတော်တော်ကိုသူတို့များတဲ့အချိုးအစားနဲ့သူတို့ကုညီပေးခဲ့ပါတယ် And also bring you greetings from many of the Chin ethnic minority groups in Australia. Australia နိုင်ငံမှာရှိတဲ့ချင်းလူမျိုးနွယ်စုများရဲ့နှုတ်ဆက်စကားကိုလည်းကျွန်တော်ယူဆောင်လာပါတယ် They are now scattered all over Australia. သူတို့ဟာ Australia နိုင်ငံတစ်ခွန်လုံးမှာပြန့်ကျဲလျက်အခုနေထိုင်ကြပါတယ် From the very far west in Perth, the way ဟွာတဲ့အနောက်ဘက်က Perth အထိ Perth in the Western Australia, so there's a few Australians down here that know where Perth is. Perth ကဘယ်နေရာမှာလဲဆိုတော့ဒီမှာ Australia နေတော့သိကြမှာပါ And they're spread from there right across to Melbourne and in between. Perth ကနေပြီးတော့မှ Melbourne အထိကိုကြားတွေမှာရောအကုန်လုံးမြို့ရွာတွေမှာပြန့်ကျဲပြီးတော့ချင်းလူမျိုးတွေနေထိုင်ကြပါတယ် And they're also spread from Melbourne up the entire east coast of Australia right through to Brisbane. Melbourne ကနေပြီးတော့မှ Brisbane အထိထပ်ပြီးတော့မှပြန့်ကျဲပြီးတော့နေကြပြန်ပါတယ် So the Chin refugees that have been resettled to Australia, some of them are 2,000 and 3,000 kilometres apart from each other. တချို့ဒီချင်းဒုက္ခသည်များ Australia မှာနေထိုင်တဲ့ချင်းဒုက္ခသည်များကတယောက်နဲ့တယောက်အနည်းဆုံးကီလိုမီတာ 3,000 အထိကိုဝေးကွာတဲ့နေရာတွေမှာနေထိုင်ကြတာဖြစ်ပါတယ် And amongst those people are about 4 or 5 of the original executive committee, the original leaders of ACR. အဲ့ဒီလိုများတဲ့ဒီချင်းမလေးရှား Australia နိုင်ငံမှာရှိကြတဲ့ချင်းများတဲမှာဒီ ACR ရဲ့ကနဦးခေါင်းဆောင်များလည်းပဲ2ဦး3ဦးပါဝင်ပါတယ် I was speaking to them all in the last several weeks and they all apologised for not being here and they all send their congratulations and greetings to you all. လွန်ခဲ့တဲ့မကြာသေးခင်ကပဲသူတို့နဲ့စကားပြောတဲ့အခါမှာသူတို့ကိုယ်တိုင်မပါဝင်နိုင်တဲ့အတွက်ကြောင့်အထူးပဲတောင်းပန်တဲ့အကြောင်းဒီ ACR ရဲ့10နှစ်ပြည့်တဲ့အတွက်10နှစ်ပြည့်ချီးမွမ်းပွဲအတွက်အထူးပဲဂုဏ်ယူဝမ်းမြောက်တဲ့အကြောင်းသူတို့ပြောခဲ့ပါတယ် Last night I was speaking to some French nurses in France who were former volunteers here. ပြီးခဲ့တဲ့ညတုန်းကကျွန်တော်တယောက်နဲ့ဒီ volunteer တယောက်နဲ့ကျွန်တော်စကားပြောခဲ့ပါတယ် They're the early French nurses who worked with Brother Alex and did an ACR doing the mobile clinics and the clinics. And I was talking to 2 or 3 of them last night, and they also send their greetings to you, asked to be remembered to you. Brother Alex နဲ့ဒီ ACR နဲ့ပူးပေါင်းပြီးတော့မှ mobile clinic မှာအရင်ပါဝင်ခဲ့တဲ့ nurse volunteer nurse တွေနဲ့လည်းပဲကျွန်တော်စကားပြောခဲ့တဲ့အခါမှာသူတို့လည်းပဲအားလုံးသတိရတဲ့အကြောင်းကျေးဇူးတင်စကားကိုသူတို့ပါလိုက်ပါတယ် I've had the privilege over the last 10 years that I've been involved with ACR to work alongside every executive member, every executive committee, every chairman. ဒီကနေ့ဒီလွန်ခဲ့တဲ့10နှစ်တာကာလအတွင်းမှာဒီ ACR AC များကောင်းဆောင်များနဲ့အတွင်းကြကျွန်တော်ပူးပေါင်းပါဝင်လှုပ်ဆောင်ခဲ့ပါတယ် And it's great having Andrew because he's got the same name as me. အခုဒီမှာတော့ကျွန်တော်နာမည်နဲ့တူတဲ့ Andrew လိုက်ထားကဥက္ကဋ္ဌလုပ်နေတာဖြစ်တယ် And also I say this in all honesty, his English is the best English of all the former chairmen of ACR over the last 10 years. ဆရာ Andrew လိုက်ထားရဲ့အင်္ဂလိပ်စကားအင်္ဂလိပ်စာတော့လွန်ခဲ့တဲ့ဥက္ကဋ္ဌအများအားလုံးထက်အကောင်းဆုံးဖြစ်တယ်လို့ကျွန်တော်ပြောခဲ့ပါတယ် And he even understands my Australian accent.
ကျွန်တော်ရဲ့ Australia အတန်တော်မှသူနားလေတယ်ဆိုတော့သူကအတော်ဆုံးလို့ကျွန်တော်သတ်မှတ်ထားပါတယ် He either does understand it or he pretends to understand it. သူအားလုံးတော့နားမလည်ပေမဲ့လည်းအများဆုံးသူနားလည်ခဲ့တာဖြစ်ပါတယ် Apart from Andrew, Link, he's probably the only other one that understands my Australian accent. သူပြီးရင်တော့ဒီမှာLinky ကကျွန်တော်စကားကိုနားလည်တဲ့ထဲမှာနောက်တစ်ယောက်အပါဝင်ဖြစ်ပါတယ် I've watched ACR over the last 10 years develop from a rather insignificant, very small refugee self-run NGO. ACR ဟာပြီးခဲ့တဲ့ဒီလွန်ခဲ့တဲ့10နှစ်တာကာလအတွင်းမှာပြီးခဲ့တဲ့အဖွဲ့အစည်းဖြစ်ပေမဲ့လည်းတကယ်ပဲအောင်မြင်တိုးတက်တဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်ဆိုတာကျွန်တော်ပြောချင်ပါတယ် Into what I see today, and I'm proud to say, is the most recognised, best organised, significant Chin refugee self-run organisation in Malaysia. လွန်ခဲ့တဲ့10နှစ်လောက်ကတော့အင်မတန်သေးငယ်တဲ့မဖွံ့ဖြိုးမတိုးတက်သေးတဲ့အဖွဲ့အစည်းလေးတစ်ခုဖြစ်ပေမဲ့အခုချိန်မှာတော့ ACR ဟာအများသိတဲ့အဖွဲ့အစည်းအကောင်းဆုံးလို့ဆောင်တဲ့အဖွဲ့အစည်းအများနဲ့ဥပပေါင်းဆောင်ရွက်မှုမှာအောင်မြင်တဲ့အဖွဲ့အစည်းတစ်ခုဖြစ်ရပ်တည်နေတာကိုကျွန်တော်တွေ့မြင်ရပါတယ် ACR didn't reach this point in time without many problems and many heartaches. ACR ကဒီအခြေအနေကိုရောက်ရှိလာဖို့ရန်အတွက်များစွာသောဒုက္ခပြဿနာခက်ခဲမှုတွေကိုအောင်မြင်ကျော်လွှားနိုင်ခဲ့ရတာဖြစ်ပါတယ် Not the least because of their illegal status as refugees. The refugee ကရရှိသည့်တိုင် But also many problems in the early years of disunity amongst different ethnic groups. ဒီကျွန်တော်တို့ဒီကွဲပြားတဲ့လူမျိုးနွယ်စုတွေကြားမှာခက်ခဲမှုတွေပြဿနာတွေအမျိုးမျိုးရခိုင်ကရှိခဲ့ပါတယ် A lot of problems and misunderstandings with UNHCR. UNHCR နဲ့ကြားမှာလည်းပဲနားလည်မှုကွဲလွဲတာတွေနားလည်မှုလွဲတာတွေအများကြီးရှိခဲ့ပါတယ် But over time, the ACR leaders and the delegates worked through all those problems. ACR ခေါင်းဆောင်များအနေနဲ့ဒီပြဿနာခက်ခဲမှုတွေကြားမှာစ조사ပြီးတော့မှအလုပ်လုပ်ခဲ့ကြတာဖြစ်ပါတယ် They worked hard to overcome them. ဒီပြဿနာတွေအောင်မြင်ကျော်လွှားနိုင်ဖို့သူတို့စ조사ပြီးတော့လှုပ်ဆောင်ခဲ့ရတယ် And with the advice they received from their Christian pastors and advisors, they did overcome those problems. သူတို့ကခက်ခဲမှုပြဿနာကြုံတွေ့တိုင်းမှာသေအုပ်ဆရာတွေဒီအကြံပေးပုဂ္ဂိုလ်များရဲ့အကြံပေးမှုကိုရယူပြီးတော့မှအောင်မြင်ကျော်လွှားနိုင်ခဲ့ကြတာဖြစ်ပါတယ် I also want to thank all the non-Chin that are outside of ACR. ACR အပြင်မှာရှိတဲ့ချင်းမဟုတ်တော့တခြားအဖွဲ့အစည်းမြန်မာအဖွဲ့အစည်းတွေအားလုံးကိုလည်းပဲအထူးကျေးဇူးတင်ပါတယ် Many who are represented down here from other Myanmar groups. ဒီနေရာမှာဒီဘက်မှာထိုင်နေကြတဲ့မြန်မာအဖွဲ့အစည်းမြန်မာ community အဖွဲ့အစည်းအသီးသီးကကောင်းဆောင်များကိုအထူးပဲကျေးဇူးတင်ပါတယ် Because without their dedication and commitment and cooperation, ACR would not be able to function the way it does today. သူတို့ဒီမြန်မာလူမျိုးအချင်းချင်းမြန်မာအဖွဲ့အစည်းကောင်းဆောင်များအချင်းချင်းရဲ့ပူးပေါင်းဆောင်ရွက်မှုပံ့ပိုးမှုမပါဘူးဆိုရင် ACR ဟာဒီအခြေအနေထိရောက်လာဖို့မဖြစ်နိုင်ပါဘူး I personally want to add my thanks to the UNHCR and IOM. ပြီးတော့မှ UNHCR နဲ့ IOM ဌာနကိုလည်းပဲအထူးပဲကျေးဇူးတင်ပါတယ် To various members of the Royal Malaysian Police. ပြီးတော့မှမလေးရှားဒီရဲဌာနအသီးသီး Not all of them, but a lot of them. များစွာသောသူတွေ Malaysian Immigration Department. ပြီးတော့မှမလေးရှားလူဝင်မှုကြီးကြပ်ရေးဌာန Immigration. The heads of humanitarian resettlement sections of many foreign embassies. ပြီးတော့မှဒီတန်ယုံအသီးသီးမှာပြန်လည်နေရာချထားရေးအတွက်ကုညီဆောင်ရွက်ပေးနေသောလူသားချင်းစာနာထောက်ထားမှုအဖွဲ့အစည်းမှကုညီဆောင်ရွက်ပေးနေသောတန်ယုံတာဝန်ရှိပုဂ္ဂိုလ်အသီးသီးတို့အား၎င်း And the volunteer teachers. volunteer ဆရာများ Volunteer nurses. ပြီးတော့ volunteer တူနာပြုဆရာမများ And others from the expat community that contribute to ACR. ပြီးတော့မှဒီ community တခြားအသီးသီးကနေပြီးတော့မှ ACR ကိုပံ့ပိုးကူညီပေးကြတဲ့သူတွေအားလုံးကိုကျေးဇူးတင်ပါတယ် Thank you to COBIN. လာရောက်ပြီးတဲ့အတွက်လည်းအထူးပဲကျေးဇူးတင်တယ် The many churches, local churches and foreign
organisations and individuals. ပြီးတော့မှဒါဒီဒေသခံအသင်းတော်အသီးသီးနဲ့အစိုးရမဟုတ်သောအဖွဲ့အစည်းများပြီးတော့မှပုဂ္ဂိုလ်ရေးအဖွဲ့အစည်းအသီးသီးတို့မှကူညီပံ့ပိုးပေးတဲ့သူတွေကိုလည်းကျေးဇူးတင်ပါတယ် And I want to single out special thanks for two NGOs. ဒီ NGO အဖွဲ့နှစ်ဖွဲ့ကိုကျွန်တော်ဖော်ပြချင်ပါတယ် They were at the forefront of the establishment of ACR 10 years ago. ACR စတင်တဲ့ချိန်မှာအထူးကူညီပံ့ပိုးပေးတဲ့ NGO အဖွဲ့အစည်းနှစ်ဖွဲ့ကိုကျွန်တော်ဖော်ပြချင်ပါတယ် And they have continued with their support, their expert advice and their medical service until now. ဒီကနေ့ထိတိုင်အောင်သူတို့ရဲ့အကြံပေးမှုစေဝါကုသကူညီပေးမှုတွေယနေ့ထိတိုင်အောင်သူတို့ပေးနေဆဲဖြစ်ပါတယ် Those two NGOs are Positive Living Community, which was formerly known as Welcome Community Homes. အဲ့ဒီပထမဆုံးအဖွဲ့အစည်းကတော့ Welcome Community Homes ဆိုတဲ့အဖွဲ့အစည်းတစ်ခုဖြစ်ပါတယ် At the establishment of ACR, Welcome Community Homes, which is now Positive Living Community, directed and run by Alex, was there at the very beginning, and they're still there now. အခုချိန်မှာဆိုရင်တော့ဒီ brother Alex ကဥဆောင်သွားတဲ့ Positive Living Community ဆိုတဲ့အဖွဲ့အစည်းဖြစ်လာပါတယ် And the other NGO is ACTS, A Call to Serve. နောက်တစ်ခုကတော့ ACTS, A Call to Serve. The direct